And here we sala jaya om dia na long den ja dia be ayo bu ja yene wo dan me so da na na lo ne 2560 na khu ne myanmar re yo ha kwa da da re 1380 pi ne du la dan 6 ya ne kha re da re 2019 에빌라 세연니 무공묘 공묘 단야예 담마단디 모위바드나이 다 장나이 도지 어뢰나이 에다 장나이 지우디브라나 나가요 세아로 비야네 베리야 베리바다나 따원나 비야루고 주사메요 와미야 아도자 본도 세아로 당가로 신메 미야네 မုဂုံမြုပ်ဘုံမှုပြုရေလေလေမှာရှိကြကုန်သောဆရာတော်သံဃာတော်ရှင်မြတ်တို့၏ဘုန်းကြီးကံရေးမေတ္တာရေးဩဝါဒရှိတုကိုခလုံး၍မုဂုံမောရမလေးမှုစေရန်ကုန်တောင်းတာဓမ္မတန်သိမုဂိပဒနာဤသာကြောင့်တိုင်ခြင်းများနှင့်မြမနိုင်ငံလုံးဆိုင်ရာဓမ္မတန်သိမုဂိပဒနာပြန်ပွားရေးဌာနတို့၏ ဒီလိနိုင်ငံကျောင်းနိုင်ငံတော်မဟာကမ္မန္တလာစရိယဓမ္မဂရိတာဘုဇ္ဇနာဤတာတရာကဘာသာသနာပြုအကျော်ဓမ္မတန်သိဆရာတော်ဘုရားကြီးဤစီစဉ်ညွှန်ကြားမှုဩဝါဒကိုခံယူ၍စူပေါင်းတော်တော်ရဟန်းရှင်ပြီးဝယ်နေဆေရတိုင်နိုင်တရားစကားဘုရားရဲ့ဖြစ်မြောက်ရေးအတွက် ဘုရားဝိဒနာတရားစင်တဲ့လုံငန်းစင်ပြန်ပွားရေးဓမ္မတန်တိသာနုကမြတ်ဝေယဝိဇ္ဇာအလုံးမသောလူချင်းများများမှာဥဆောင်၍လာစင်နိဗ္ဗာန်ကုသလတဏ္ဍသာသနာပစ္စယနုကအသိဝင်လူရှင်များနှင့်တိကျဓမ္မဒါနကုသိုလ်ရှင်တိတိရောဤပစ္စယနုကကိုခံယူကဝေယဝိဇ္ဇာ ယုံငယ်မောင်မယ်ပေါင်းတို့၏လုံအားဌာနကိုခံယူလျက်28ကျင့်မှပြုလုပ်အပ်သော28ခုနှစ်ကြိမ်မြောက်တရားနှင့်သုဝေါနုဘယံငယ်ရှင်ပြီးဝန်းနေဓမ္မတန်တိမဟုတ်ဤပဒနာဆေရဒိဋ္ဌံနေညလုတ်တယ်လုံပေထူရီယာစကဝေဒီ3ရက်မြောက်သောနေ့ တော်ရမြတ်တော်နေဖို့ရင်နဲ့ပိုင်ခွန်နိုင်မှရှင်းနိုင်ခြင်းဒီအသင်များကျေးဇူးဆောင်ကြပြီမြေတရားတော်ကနေရာနောက်ကသံယုတ်ပါဠိတော်ပဋိစ္စသမုပ္ပါဒခန်းနေခနာဝကသံယုတ်ပါဠိတော်သစ္စာသံယုတ်ပါဠိတော်ဓမ္မသင်္ကနီပါဠိတော်နေမဟာသတိပဏာနာတော်ဝိတ္တုဒီမံ ပါဠိအရဟံတို့ကိုခြေခံ၍ကျေးဇူးဆောင်ကြအပ်သောခန္ဓာဉာဏ်ရောက်ဒိဋ္ဌိပြပရိစ္ဆာသမုပ္ပါဒ်သင်္ဏံတရားတော်ဒီတရားတော်များခြေကိုမောကြမနာကြရသိမိမှာတရားပိုင်းရှင်ဖြစ်တော်မူသောသုံးပါးကတော်တော်သဘေညျမြတ်စွာဘုရားရှင်ကိုရောမြတ်ကြီး၏ဂုံတော်ကိုအာယုံပြု၍နမောတတသုံးခြင်းဖြင့် ဖြစ်လေသောကြောင့်
เสียรบยาเยดาติโกดอมุเกตอมุลานะเบียลิงาสองบกุญญาภะเบียยุบะปุโสปิเตยาโวสะไลจายาอัง ဒီလိုတော့ရတာကလာမှာတော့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 တော
ตัวเนี่ยเกณฑ์เนี่ยถ้าตัวตันเนี่ยเกณฑ์ตันเนี่ยเกณฑ์เนี่ยอันนี้หลานจะไปเดี๋ยวตันเนี่ยเราจะเรียนเนี่ยมาไม่ได้ไม่ได้พิจารณาเลยเว้ยจุฬาฯแต่ชีวิตมาอุตส่าห์ตัวตันเนี่ยเราเนี่ยสุดท้ายเดี๋ยวตันเนี่ยเนี่ยปฏิเสธที่ตัวเนี่ยจะชีวิตมาตัดสู้ว่าไหมแต่ว่านั่นจริงๆเราเชื่อว่าเราพยายามอะไรเราเชื่อว่าเราพยายามสักชิ้นสักเดียวชั่วเสร็จเดียวสักกูสักเดียวชั่วเสร็จเดียวนั่นเสร็จสักเดียวชั่วเสร็จเ
kijari di kono, dali di wudi baga wuseno, wudi asena nare kama shudu ngai di kuma dali di mada, ta sashi sate chose te suraga, wuche dana bira kongi ma nai baga wuli dama bira no, ta sero biai kongare di ali di kuma dian mada, ma bido, e bian la bido na jabi, na jabi di kaya kongo dadi wushi aba la, dana di ari di wushi aba la, dali di ma kongi ya, e da yong wuseno shi wai ma. Ilema wo toma sodi
အဝဆင်းရဝိဒ္ဓမနသံသာရောတိပေါ့စတိ
ဒါကဘာလို့လဲဆိုရင်အဲ့ဒါကတော့ဟိုဓမ္မသူဒီပါဠိအထာကရမှာဆုံးမင်းကတော့ခန္ဓာအာယတနာဓာတ်တို့မပြတ်ဖြစ်ပေါ်နေတာဒီတန်တရာဒီလိုမှတ်မယ်နော်ခန္ဓာအာယတနာဓာတ်တို့မပြတ်ဖြစ်ပေါ်နေတာဒီတန်တရာအလုံးပြောပါရဲ့လေ ဒီလိုရှင်ရတော့တို့လူငယ်တွေကမှတ်တမ်းစာအုပ်တွေမှတ်လို့ယူပဲเนาะအဲ့ဒါဒီရှင်ရတော့ဆိုလို့မှတ်တမ်းလေးတွေမှတ်တဲ့ခါကျတော့ဒါကိုယ်ကိုယ်ကပုထန်နာပဲယူပဲချင်းပြန်လည်လာလည်လာကြဒါတော့မှတ်တမ်းကလည်းဘုရားလက်ချုပ်ဆိုလို့မန်းလေးမှာတရားဟောတယ်ဟောတဲ့ခါကလည်းအဲ့လိုမှတော့ဆိုလို့တဏှာရဏာကြီးဟောတာဟောတဲ့အဲ့ဒီခါကြီးတယောက်ကယူတယ်တရားစပါတယ်ယူတာရေးလိုက်တဲ့အရေးကတရားဆုံ
ူပါနဲ့ဒီနေ့မှတ်တမ်းလေးတွေဆိုရှာလာနဲ့ကရကကြီးလာများလို့ခင်ဗျာလိုက်ခဲ့ပြန်လို့ဒါလည်းသူ့ခေါ်ပြီးဆွေးနွေးရတာအဲ့ဒါရေးတာ6မိနစ်လောက်ကျော်တယ်အားလုံးရေးတာဟာရေးလိုက်တာတော့ချောက်တော့ချောက်တော့ချောက်ရေးရေးအဲ့ဒီမှာကြည့်လိုက်တော့ကျေးဇူးပြန်လို့သူဖြော်ရင်းနဲ့မဟုတ်တော့လည်းကျွေးနေပြီလားဒါပြပါဗျာလို့အဲ့မဆုလုံးနဲ့ဟောတာလို့ရှင်လို့ပါအဲ့ဦးလေရေးထားတာအလုံးရေးတာဘာကြောင့်ပြင်းတယ်ပြင်းတယ်ပြင်းတယ်ဆင်းတယ်ပြင်းတယ်လေကြည့်အောင်တော့နော်ရေးတော့ရေးပေါ့မတန်းကသိချာမှတ်တယ်အဲ့ဒါစစ်ဘူးတဲ့ပေါ်လေရှောက်ရေးတယ်နော်ကဲဟုတ်ပြီတော့နော်မျက်လုံးလေးနဲ့ပွင့်ပါပြီမာဒီချင်းနော်ကဲဟုတ်ပြီနော်ပြောခန္ဓာအာယနာဓာတ်တို့မပြတ်ဖြစ်ပေါ်နေတာဒီတန်တာကဲအလုံးပြောပါရဲ့ကဲကျမလူငယ်ကြီးပဲတရားပြောလဲခန္ဓာညာခန္ဓာမလုံးနဲ့ပြီးပြီပြောခါလဲခန္ဓာအာယနာဓာတ်ကိုမပြတ်ဖြစ်ပေါ်နေတာဒီတန်တာဒါကတန်တရာရဲ့အဓိပ္ပာယ်စာသုံးပိတ်သုံးဒီလိုနေ့လေးပိုင်းမှာခန္ဓာ၅ပါးအာယနာစံတွေပါ38ပါးခန္ဓာ၅ပါးကလည်းဖြစ်ပြီးပြတ်တယ်အာယနာစံတွေပါဖြစ်ပြီးပြတ်တယ်38ပါးယုံနဲ့တရားတွေကလည်းဖြစ်ပြီးရင်ပြတ်လို့အဲ့ဒါကိုခန္ဓာအာယနာဓာတ်တို့မပြတ်ဖြစ်ပေါ်နေတာဒီတန်တရာကဲနောက်တဲ့သံဃာတို့တလုံးထုတ်လိုက်တော့သူဂတိတန်တရာနဲ့ဒုက္ခတိတန်တရာပြောပါရဲ့လေသူဂတိတန်တရာနဲ့ဒုက္ခတိတန်တရာကဲဒီလိုခုဘယ်ဟာကြိုက်လဲသူဂတိတန်တရာကဲဒုက္ခပဲဘယ်ဟာမှမကြိုက်နဲ့သူဂတိတန်တရာလဲဘာသက်စာဒုက္ခတိတန်တရာလဲဒုက္ခသစ္စာဘယ်မှာများချနေလဲဘယ်ဟာကြိုက်လဲဟုတ်ပါပြီနော်အဲ့တုဂရီတန်တရာဆိုတာသူဆိုတာကောင်းတယ်ဂတိဆိုတာလာရောက်ရတန်တရာဆိုတာဥနာတိထက်နေတာဘာလဲဆိုရင်လူရဲ့နဲ့ရဲ့ပြမာရဲ့သူဆိုတာကောင်းတယ်ဘာကြောင့်ကောင်းလဲဆိုတာအပေလေးပါးနဲ့ဆိုင်ရင်ကောင်းတယ်ဘာရင်ကောင်းတယ်လဲအပေလေးပါးနဲ့ဆိုင်ကောင်းတယ်ဒီလိုတော်လို့ဆိုလို့ရောက်နေတဲ့နေရာဌာနဟာအပေလေးပါးနဲ့ဆိုင်ရင်ကောင်းတယ်နော်ဒါပေမဲ့သစ္စာနဲ့ကြီးတဲ့ခါကျတော့တော်လို့ခန္ဓာမယ်ဘာသစ္စာဒုက္ခသစ္စာဟာဒုက္ခခန္ဓာကတော့ချင်းမြောက်မှာလားနှိမ့်ဆက်မှာလားနှိမ့်ဆက်ပါဘုရားဒါနှိမ့်ဆက်ခန္ဓာတရားထဲလာနေတိုင်းလားနေတိုင်းပါဘုရားခြေထဲလာချင်းကြီးလားချင်းကြီးပါဘုရားအများရှိပြီလေမဖြေနဲ့လို့ပြောမလို့ဒီကတော့မဲ3ရက်တော့ရှိပြီလေဒီမှာပို့ပို့သွားရှောင်းမှာနော်နေတိုင်းနှိမ့်ဆက်ခန္ဓာပြောပါလေနေတိုင်းနှိမ့်ဆက်အာမြေသူကသူတိကြောက်မှာမှန်သစ္စာမသိတဲ့တည်းကတည်ပြင်းတာတော့ဒါတော့သစ္စာမမသိလို့တော့သူတိလည်းဟုတ်တင်တာပဲဒါပေမဲ့သူတိကောင်းတယ်ဆိုတာရံကောင်းအမှန်ကောင်းမကောင်းနိုင်ဘူး။ဘာကြောင့်ကောင်းလဲ?အပေလေးပါးနဲ့ဆိုင်ရင်ကောင်းတယ်။ရောက်ပါရဲ့။အပေလေးပါးနဲ့ဆိုင်ရင်ကောင်းတယ်။ဘာလို့ကောင်းလဲဆိုတော့ဖျားစေဖျားမှန်တရားစေတရားမှန်တန်ခါစေတန်ခါမှန်နဲ့တွေ့ကြုံနိုင်တဲ့အခွင့်အရေးရှိလို့ကောင်းတယ်အခဏတုတ်ကနေပြောပေါ့နော်ဒါဒီတွေ့ကြုံနိုင်တဲ့အခွင့်အရေးတွေတော်တော်လုံးစုံမှာရှိတယ်ဒါတော့ရှိပြီးတော့လည်းသိခွင့်ရတဲ့အခွင့်အရေးတွေရှိတယ်ဒါကြောင့်မလို့ဒီကသူ့ဆိုတာကောင်းတယ်ဂတိဆိုတာလာရောက်ရတဲ့ဤနေရာဌာနပေါ့လူတွေဆိုရင်လည်းလူတွေရဲ့နေရာဌာနဥယျာဉ်တက်တာနဲ့ခြံနေလက်တွေဆိုရင်လည်းဘုံမိတ်မြေတွေပြတ်တတ်တယ်တန်ခါရဆိုတာကတော့အလုံးဥနာတည်ထက်နေအဲ့ရောက်ဘယ်ဘောကဘယ်ခန္ဓာရရတရောင်းနေခန္ဓာရရနေတယ်ကတော့ဥနာတည်းရဲ့နှိမ့်ဆက်မှုခံရဘူးလားခံရပါဘူးဗျာအဲ့တော့ဒုက္ခရတန်ကဒုဆိုတာမကောင်းတာဒီတော့ဒုဆိုတာမကောင်းဘူးတဲ့ဂတိဆိုတာလာရောက်ရတန်တရာဆိုတာဥနာတည်းထက်နေတာ
ဒီကဒီမြာဌာနတွေကမကောင်းဘူးတွေနဲ့မြဲပြင်းနေတယ်။ဒါကနေ့တည်းရဲ့စာကြီးကနေ့ငရဲ့လက်ဆံမိတာသူ့လက်ကငရဲ့လက်ဆံမိတာသူတွေဟိုငရဲ့ဆိုရင်မိတော်မိလျံနေနေအမျိုးမျိုးသောလက်ဆံမှုတွေမြဲတဲ့ခံနေရတယ်။ဒါတွေကတော့ဦးဇင်းတို့တိရစ္ဆာန်ဆိုရင်လည်းကောင်းငင်ကိုကြော်ယူပြုတ်ပြီးတော့ဆွေယုံကိုထိတ်လန့်မှုတွေတို့မှာကျင့်လည်နေရတာ။အဲ့တော့ကြီးကတော့မင်းကဘုံမှာကြိုးချီရတယ်ပ
Saya meme, toya meme, buya meme, niya meme, taya meme. Nini yare, chengwani jama niya le bida kanari. Ta durga ne medalum ringa la serobya ileme, ta meiba la meno. Nisan niya kane, durga kanari. Ereshuli ra kuniya kane, kuniya sayane. Dino, ilimi do niya kanari go, dulu tonga. Bayonis ra, akudu te yari ne, pinna hilo. Yo baile, akudu te yari ne. เออဒီလိုကြည့်တော့ကုသိုလ်ရရတယ်နည်းနည်းဒီနေရာဌာနတွေမှာတတော်လို့ကျန်ရောက်တော့ဒုက္ခတိတန္တရာဒါကြောင့်ဒုက္ခတိတန္တရာနဲ့ဒုက္ခတိတန္တရာဒုက္ခတိတန္တရာနဲ့ဒုက္ခသစ္စာပဲဒုက္ခတိတန္တရာနဲ့ဒုက္ခသစ္စာဝတ္တသံနဲ့ပြောတော့သုံးတဲ့ဘုံမှာဘယ်နေရာမှာကောင်းတာရှိလဲရှိပါဘူးအဲမရှိဘူးပြန်နော်ဟိုကံနေဘယ်ကကြည့်မယ်ဆိုရင်တော့ဒုက္ခတိတန္တရာတွေကကောင်းနေတာပေါ့ဗျာဒါတော
ဒီကနေ့ကျန်လဲကျန်လာရောအဲပြန်ပြောတော့ညီဝေးပါဘာဝေးညီဝေးပါအဲပြန်လာပေါ့မလို့လူတွေအစကနေမင်းငါပြောနေငါမဝေးချင်ပြောတာလည်းမဟုတ်ဘူးဟုတ်လားပြန်ပြောတော့ညီဝေးညီဝေးတယ်နော်
ကျောင်းလေးတော့မြန်မာကမရှင်မပြဖြစ်နေတယ်ဘလုံးမပြတာလည်းမသိဘူးမြန်မာမရှင်မပြဖြစ်တာအဲဒီတော့ကြည့်ရတော့မြန်မာမရှင်မပြဖြစ်နေတဲ့ခါကျတော့ကဲသားတော့ပြောင်းလို့ဆိုပြီးတော့ဘာကြီးတော်ရုံးနဲ့မြင်ကြီးကအဲမနေ့ပြည်ကချောပြီးလာပြီးနိုင်ငံလေးက
chobe labe so ari ma myo thami ko alon kho pi do de lo chi lai do sin lo myo thami ang mya sa wan yan lo ma timo duriya yin na et khan pi da de no hara chi lai da wa ga sin lo wo ti de do a ti ka de do a ka na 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 la lo ba no nya lo ni ju ko ma no ha ari ma timo duriya yin na ba lo pe tan ni kaung ma de ba lo pe a sin ni la ba de ba lo pe di ba ka ya da sa wa taw pe ni cha ji ba de along lo yin along da ko မစုတ်ခိုင်တာအလောင်းလို့ရင်နှလုံးသားကလည်းအရာအလုံးကိုပြန်မှုထတာနော်ဒါတော့ဘာဖြစ်နေကြလဲသူစိုးရိမ်ချက်ကသူရှိတယ်ကိုယ်ရင်လုံးကပုံမျိုးပုံမျိုးတွေကဟောတာတလားဒါတော့တောင်းရင်ကညာဖြစ်ပြီးတော့တောထမယ်ရှင်ကောနေညာကဘုရားအေကံစင်းစစ်ဖြစ်လိမ့်မယ်တချို့ကလည်းပဲကျုပ်ပုံနာတွေကဟောတာကစကြဝဠာမင်းလည်းဖြစ်နိုင်တယ်ဘုရားလည်းဖြစ်နိုင်လို့ဟောတာကသူကသူ့ရဲ့တောက်စကြဝဠာမင်းဖြစ်စေချ
Lalu hari ini mungkin ada cepat siapa? Hello, siapa yang cuci malam ini nak? Di modul dia soga kani hari, anu mah? Hei, dua orang orang kanada nada bi. Hei, dua lembah kanada itu, alam naja tu hi, tu nala leh cuci mah. Hei, mah usen tu, utan nala leh cuci, bangun apa yang nula? Hei, alam mah. Yang bilo nula leh cuci, benar leh soga di modul dia kani hari. Ah, soga usen tu lama cemu hari, hei mah, ti itu ye leh cia. Cua ha. Cuma melalui bulan, hari cuma fokus nampin. Jika betul cuma melalui bulan, dia tak cuit. Eh, melalui ke sana mah hampir terlalu banyak orang. Kecik mah, eh, mana yang betul orang? Bemelnya Allah dia. Dia bemelnya Allah dia. Bukan mahu sahaja. Dia jika dia sokan, lama cuba sahaja ia anu mah. Anu mah jika dia ini dia tu ye, ah, jika tu ye tu dengan dia anu boleh aku buat, no? Hari masa kita buat oh, beya mana lepas ni masih bala, beya mana masih bala. Yudi buat tangani, job yang janji, adani ni mungceta, biaya iba sesuai ibu gomeng. Dengan dia lepas no, hello yudi buat tangani, job yang janji, adani ni mungceta, biaya jiru iba liya pungutan aku. Hei, tahu tak cerita, wajarlah pungutan lo cerai lari tena. Tenaga dia juga kan usun lo. Pongda le, cuta le, betul. Oh, di ayun ni ka, kau ni lupa na. Kan naha, duka tu salah, beti ke? Beti lo, tanda dah leger le, buat ni ka. Anila, miala. Miala. Tu miala, kurai na. Kurai. Kali lo ni, aku nanti tengah kita beli ada cek. Wisane, tanda cak. Yo ayeh. Wisane, tanda cak. Hei, dia cile do, tu orang urusan do. Dia lo ni, benda dia ni, cile do, tau no ka? Ha, nanti ka, bapa mau balas lah. Kali mana, yang mundu pun nasi kuga. Lemian lemian, nampaknya yang susahnya tanggung ikhwa. Kau bila tanggung kan jadi dia bila kamu mahu seno, bosan apa kau kau kan kami kau kau bila hari mahu seno, naya dia siapa ini kau tolak dia, cuma dia itu kerasi dia, main tu aje ni dia cikok. Dia hari kan itu seno seno, dia lebih dia cikok ni dah, tunggu mana mah, dia siap dia kan itu, bau tu ada itu, kan dah tanda dah buat dia. Yo bai le? Kan dah tanda buat dia. Yo bai le? Kan dah tanda buat dia. Soalan kan tu je lah. Tu tu na tu besu le, bawa tanda rabu tu tu ni kan, oh, bawa tanda rabu ni nak jatuh tanggul kan ni, kan na tanda rabu ni no, wibat kan ni, tanggul kan ni siapa kan dia, kan na bawa bayar, dia kan na bayar, hari mana biasa pulang lagi, oh, tanda rabu tanda rabu pulang lagi dah, dia orang na di jogari ni cili lagi dah, dia lete dia kan musiam besu le kan dia, nama negara tanya mana biasa pulang lagi dah, siapa ni dia? Hei, tadi waktu dia yang sah, siang ni mesuruh garo, jom siapa, dia awak sendiri jadi rumah untuk no, perlu ada apa, bawa apa papi kere, bawa papi kere, bawa apa papi kere, dia awak cuci ya, bawa dia tu, tengah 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 jadi kere, nabi kere, nabi kere, dia aku pun nama dia tapi dia pion ni mesuruh, hei, ada perih ni mesuruh, sama tu dia yang bawa, aku dia yang bawa, pina, no, hei, dia yang apa pun mesuruh, ingat biasa pura menjadi dunia mah, siapa yang nak? Tapi ni dah jenuh ini cila mesuhi, eh, damai sahul syarab eh cuci dia, bayar sahul eh, damai sahul. Nama dago yang mereka wujudkan dalam bahwa kau di nama yang dia wujudkan di dalam nama damai sahul, wujudannya dengan apa nama bayar eh, wujudannya dengan apa? Jo bayar eh, wujudannya dengan apa? Dah semua itu orang musuh, tunggu dah kau ni mah, unadi tukar ini cili yang tukar dah dunia tu ya.
Waisane tana. Yowaile. Waisane tana. Kita yang biasa guru mendinga boleh bilang sibilnya matrikulmi. Hello, cila tu. Dhamma ya sah tu sih. Oh, tadua bumi ari. Bimana dah, siapa lagi dah? Dia di doha dunia ber konsen bilah. Si doha ni, na doha sah. Bicara doha boleh mendinga, lesi doha boleh mendinga. Na usiamnya doha boleh mendinga. Unati cila kere lete tiya kami syarik dok dunia tu. Waisane tana. Yowaile. Waisane. Yang tersalibah umat ini adalah Waisa. Umat ini umat kita adalah Tana. Waisa ini Tana. Jawa ini Waisa ini Tana. Jadi semua itu orang musuh itu guna di luar di Chile kita dunia tu jauh. Waisa ini Tana aja. Jawa ini Waisa ini Tana. Ayam biasa kita ni mah biasa murung majika. Di luar dia kita musuh orang kerma itu muda semua mereka syam itu lah, no. Hei, nama orang tua orang luka punya, biasa kuku yang marah ini. Tadi awak pun dia dia, ni cini kau ni jalan. Tadi biasa guru mesti punya, oh, baru senyum luka cium tu mian, tu ni punya. Waisane tena aja. Jawab ini. Waisane tena aja. Kau nasi kena badai sa. Luka sa. Badai sa, tunggu dia biar mesti. Ni gua mesti siula. Kau sulai gua makan apa ni ba? Ada. Wenya, nayo, alayana. Hatta wira. Jom dia lah, cium dia lah. Cium dia. Ini malah besok malam. Badai sa. Badai sa. Jom dia badai sa ini. Badai sa. Doha ga siye chu desa ga ane. Mulai do siye chu ane. Mau jele? Mau. Mana jele? Mati jele? Aku yang nak kira cina adalah siya. Siya. Siya raga, doha, menaga. Kena iya badesa. Doha desa. Lalu yang kita nak jom dia tu. Jom. Kau jom dia desa, tiga lula, mati tiga lula. Mati raga. Desa. Umur ni baru jin raga. Ya, mimpi desa ni bawa mati raga. Umur ni baru jin raga. Ada soal kita ni. Cina jom lah, siapa jom? Siapa? Jom lah, siapa jom soal? Juga, juga siapa jom soal? Jom lah, jom di Presa, jom di Muka. Alulu lah, jom juga. Jom juga. Kita jom dia juga. Wajah dia orang Moha, wajah dia orang Bali. Moha. Tenang dia orang Loka, tenang dia orang Bali. Moha. Moha ni lupa di Kudu lah, Abu. Abu tu semua orang cina jom lah, siapa jom? Siapa? Abu tu lah tahu sah, doa wima kan lagi na. Abu tu dia mai, lawan ni doa malay, siapa? Abu tu dia mai baile. Lawan doa malay. Aju biror le, siapa aju bir? Aju biror le baile. Siapa aju biror? Biar biar mai, Abu tu dia mai, lawan ni doa malay, siapa? Aju biror le, siapa aju bir? Alu lu lah, cium juga. Cium juga. Alu lu lah, cium juga. Cium juga. Kalau kuda lah, nausa, tuha wipa kalau kena. Kalau kuda dia kalau lom ni doma le, cina. Kuda dia baile. Lom ni doma le, cina. Cium biru le, cina cium biru. Cium biru le baile. Cina cium biru. Kuda ni apa tu? Tambah dah, tambah dengan ni paling malala, no. Eh, dah soal itu orang seni yang lu ini, saya mana seni yang jangan. Seni yang jangan. Dia jadi apa tu? Waisane tena. Jawa ini? Waisane tena. Kita jangan jadi lesi yang ini tena dunia bujang. Waisane tena. Alam yang dunia bujang le? Waisane tena. Hei, kalau dah dunia ni memang aku buat dah doa ni. Kalau memang memang ada lah. Tiada mana insyaallah tena. Tena. Bayar le tena le. Puna di toka ni cium ni puna. Cium ni cium ni ni ada le. Tiga dah ni betul lah bayar ni lah. Tiga lah. Kalau lu ni cium naga, tiga. Wisa bisa ya, tiga. Hei, buat apa? Tiga. Cium dia lah, cium dia lah. Cium dia. Kalau mana cium ni lah? Tiga. Alam juga berapa cium ni? Tiga. Ada sabwa. Tiga. Ya, tapi ada sabwa kita tu ni punya. Wisa ni tenaga. Jauh ayat. Wisa ni tenaga. Kita memang ada dua orang tu orang jaga dia tenaga dia tu ni punya. Waisa ne tana. Lashi ya le khanna gale dhune vudu jau. Waisa ne tana. Lashi khanna mudi tishana nidda mala. Nidda mala. Nidda laga. Tana. Yami no sula naga. Upa
ပြန်လေအထုတ်တာကသမာဝါဘယ်ကိုတည်းမှာသုံးခုတည်းမှာကျွတ်ရလာကြောင်းတရားသမာဝါအသက်စာဘွားဘုရားစာဆန္ဒကြောင့်လားဆင်းရဲကြောင့်လားဆင်းရဲကြောင့်နေချင်းကနာဘုနဲ့ပြူကြဝိသံနဲ့ခန္ဓာကြောင့်ပြောပါရဲ့ဝိသံနဲ့ခန္ဓာကြောင့်ဒါအလုံးမြင်မြင်အတေတုံးကခန္ဓာရခဲ့တာဘုနဲ့ပြူကြဝိသံနဲ့ခန္ဓာကြောင့်သုံးခုမှာခန္ဓာရတာဘုနဲ့ပြူကြဝိသံနဲ့ခန္ဓာကြောင့် ตรงกว่ามาขันธ์ญาณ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 
ရှင်ကုန်ခဲ့တာဒါတော့ကုန်ခဲ့လို့လည်းတော်တော်လုံးစုံလို့ဘုရားရှင်ဘုရားမကြီးရှေ့ရောက်တာတောင်မှအဲ့ဒါဆရာတော်ဘုရားကပြေးတာလေရှာကရှေ့ရင်ဒါပါရှိလားရှာပါရှိဘယ်လောက်ဒီရှေ့လဲဆိုရင်တန်တရာမဆုံးခြင်းအဲ့တော့ရှေ့တော့တန်တရာဝဲလက်ကပြီးတော့ရှင်ဘုရားကြီးကတော့လူရန်မြေကောင်းမှုကုသိုလ်ကံစီအရောင်ကြောင့်ဘုရားကြီးကတော့မတို့ဒီလူငယ်စည်းတဲ့ခြင်းခြင်းနမဲစည်းတဲ့ခြင်းခြင်းယမမ
ခန်းစားစံစားရပါလို့ရှင်ဗျာဘယ်သူကတောင်းခိုင်းတာခန္ဓာပါဗျာနားခန္ဓာမလို့နဲ့တဏှာကပြောဘယ်သူကတောင်းခိုင်းတာတဏှာပါဗျာပြောပြောဘယ်သူကတောင်းခိုင်းတာတဏှာပါဗျာတဏှာကမေတောင်းနဲ့ဒီတိုင်းမိနေတယ်ဒီတော့ဒီသားဒီသမီးဒီဆွေဒီမျိုးဒီတိုင်းဒီဝိုင်းเนี่ยမေတန်တရာမှာကျင့်နေတဲ့ခါမှာစီဝါဥစ္စာပြည့်ပြည့်စုံစုံနဲ့ရရပါလို့တောင်းပါဘယ်သူကတောင်းတာတဏှာပါဗျာပြောပါဘယ်သူကတောင်းတာလ
ဒါပေမဲ့တော်တော်များများကတော့ဦးဇင်းတို့မီယုံမလာမှုပြုလို့ဆိုတာပါဗျာ။ဘုရားရှိခိုးအမျိုးမျိုးတွေကကောင်းလို့ချက်ထားတာပါဗျာ။အဲ့တော့ဒီလိုဘုရားရှိမှဒါလေးရှင်းရမယ်ဒီလိုရွတ်တာပါဗျာ။ဓလုံးတွေပဲတော်တော်ချင်းကြီးကောင်းနေတယ်ဟုတ်လားဗျာ။သစ္စာမသိခဲ့လို့ပြောပါရဲ့။သစ္စာမသိခဲ့လို့ပါဗျာ။ပြောပြပါရဲ့။သစ္စာမသိခဲ့လို့ပါဗျာ။အဲ့မသိတာမှတော့တဘောလေးလားဘွားလေးလား။ဘွားလေးပါ။အ
so da ba ma ti ke ba sa ti ke ba eh ben a long a tu tu ne yo a tu tu ne tu tu do lai cha a ri ba ga tu tu so da ba ga lu ya mo pye ne ne do yang yang ma no a long a tu tu ne tu tu ba be ya no ta ya shi ma ba shi ke da ba shi ke da yo yo ba shi ke da ba shi ke da เออเสียเราเยอะเลยเนี่ยเลยมอนิกาเนี่ยพระญาติมาสุตองเนี่ยโหลเล่าเนี่ยไม่เปล่าเนี่ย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 เปล
shima wai dani dana wane ma kini le kaje dawo. Ela lumesi yin dwa aja le, namesi yin dwa aja le, jama mesi yin aja le, shiga kudu go chau kido noka aku le bana le. Tira kudu lo namo aku du le ta tama ta le. Tira shiga kudu go chau kido aku du pia le shiga dune mu yau. Wai sani dana aja. Yo kai le. Wai sani dana aja ma bula. Ela jama le usunu pia shi mura me dina. Di wai dani dana go tira wa usunu go. Wanema kini ra beshalo kai naka be kai naka. Ela yang wai dani nate sani bilo temuria tesa. Tesa ni bilo wai le. Temuria tesa. Ela yang mulu di masa jama temuria tesa bahada ba. Temuria tesa wai beshalo kai naka be ya ma. Temuria tesa wai beshalo kai naka be ya ma. Ela be su itu ronu bali beli lu bali beli dana. Ela su su dong mishiro ni. Ela na su bali beli lu bali na santa te akoma. ยังไงเนี่ยสันดาปะอาบอมมาแม่ดาเนาะเนี่ยมันสุดดาวน์นะคะสันดาเนี่ยมันสุดดาวน์นะไปเลยสันดาน้าพี่อายุกำมือเดียร์หรือสุดดาวน์นะคะดันนาน้าพี่อายุกำมือเดียร์หรือสุดดาวน์นะคะดันนาดิฉันว่าไม่จ่ายเลยชิมยาเลยสุดดาวน์นั่นยืนดูดูชิมยาเลยไม่เป็นดาวน์เลยเหรอดันนาบอกว่าพี่อ่ะไม่ได้เนาะเพราะสุดดาวน์นั่นยืนดูดูชิมยาเลยพี่จะไปเลยเดี๋ยวสุดดาวน์นั่นยืนดูดูมาเนี่ยมันมุดโลเจน่าคะสันดา เดี๋ยวเรื่องมาเบียร์อายุกำมือเดียร์กูต้องนะคะแต่นะสันดานเนี่ยแต่นะเบียร์ไปเลยสันดานเนี่ยแต่นะแล้วจะมุ่งสู่จุดโลชิสเซอร์เบียร์กันเดินนั่งเสร็จมาเดินเสร็จแล้วกูปิดตาไปเลยเดินเสร็จแล้วกูไปเลยสู้สู้แล้วบูรณาบาราวุณีมาเฮียชิบุรุษมีจีเย่ดีรอดตลอดตุ้มีรอดสิบชิ้นเลยสิ่งเนาะเฮียชิบุรุษมีชามังเกลือนั่นเองนั่นกูเชื่อเฮียพี่เอาชิ้นเนี่ยนั่นเอง แล้วเนี่ยเทียบชีวิตมันจริงเนี่ยนั่นเองนั่นเองก็เราต้องคุยกันเนาะเกี่ยวกับเรื่องมันตรงนู้นเป็นว่าเราเองบุญบารมีอารมณ์เยอะเป็นว่าเราเองบุญบารมีเราต้องคุยกันนั่นเองเทียบชีวิตมันจริงเนี่ยนั่นเองเทียบชีวิตมันจริงเนี่ยนั่นเองก็เราต้องคุยกันเนาะเกี่ยวกับเรื่องมันตรงนู้นเป็นว่าเราเองบุญบารมีอารมณ์เยอะเป็นว่าเราเองบุญบารมีเราต้องคุยกันนั่นเองเทียบชีวิตมันจริงเนี่ยนั่นเอง เดี๋ยวพยายามชีวิตมาจริงเนี่ยนั่นเองนะเราแต่ไม่ยุ่งนะเนี่ยพยายามชีวิตเราไม่ดีเนี่ยพยายามชีวิตไปแล้วเราทำอะไรเนาะแต่พยายามชีวิตมาจริงเนี่ยนั่นเองนะพยายามชีวิตเราไม่ดีไปดาวุสุนุสังยปิโลนั่นแหละพยายามชีวิตเราไม่ดีเนี่ยเราเรียนชีวิตไปตัวเราอนุสุนุนได้ยังไงพยายามชีวิตเอาจริงเนี่ยนั่นเองเดี๋ยวไปเลยพยายามชีวิตเอาจริงเนี่ยนั่นเองเดี๋ยวไปเลยพยายามชีวิตเอาจริงเนี่ยนั่นเองเดี๋ยวนั่นเองดาวุสุนุพยายามชีวิตเราไม่ดี
ပါဠိစေဘာပြသုံးတဲ့ဆွန်ကြီးငါပါပါဠိပဲလူလူပါဠိပဲကျင့်သုံးကျင့်သုံးဖြည့်ကျင့်ကြတဲ့ပါဠိမြေမှာစိတ်ထဲမှာဆန္ဒတွေကတစ်ခုပဲရှိရနော်ဥမာလို့ဆိုရင်ပါဠိပဲလူလူပါဠိပဲနဲ့နဲ့လူလိုက်တဲ့လူလိုက်ကဒီတော့ကြည့်တဲ့တော့ဆိုရင်ဘယ်ဟာပဲဆွန့်လို့ဆွန့်လို့ဆွန့်လို့ချင်းတယောက်မလို့ရှင်တော်မြတ်ဗုဒ္ဓမဆိုင်မြင့်မြတ်တော်မှာလူသားတို့ဒီငါကောင်းစားရင်ဝါရကို
ရှင်တော်မြတ်ဗုဒ္ဓမှာစာရင်မြင့်မြတ်တော်မဟာဗုဒ္ဓတို့ဒီငါကောင်းစားရေးဝါဒကိုစွန့်လို့ရေလောကီတန်တို့ကြည့်ကြပါဦးလောကီတန်တဲ့မြစ်စင်ငါဒီလောကီကိုဖြစ်စေရတယ်အဲ့ဒီစိတ်တည်းမြန်မြန်လေးမွေးတာညတမတ်တွေဘာလေးတွေညတော့ပြီနော်ဒါတော့ဒီစိတ်တည်းမြန်မြန်လေးမွေးပြီတဲ့ခါမှာဒီကကတော့ဘာလေးပဲလူလူဘာလေးပဲတန်တန်လူတဲ့နေရာတန်တဲ့နေရာ လောကကြီးအများကြီးသွားကြီးကိုဆောင်ရွက်နေမှာစိတ်ရည်တမ်းမှာဘောဓိညာနဲ့သာပြည့်စုံတဲ့သစ္စာတည်တဲ့ဘောဓိညာရင်အာချင်းသောနောက်မှပြရပါလို့ရှင်မယားဘုရားလောင်းဟာဇာတိအများကြီးမပြောခဲ့ပါဘူးစွတ်တောင်းတဲ့အများကြီးရှိခဲ့ပါဘူးဒါတော့ဘယ်ဘဝရောက်ရတဲ့ဘဝရောက်ရတဲ့အများကြီးလည်းမတောင်းခဲ့ပါဘူးဦးဇင်းရဲ့ဘုရားလောင်းရဲ့နှလုံးသားထဲမှာတိကျခံတဲ့စန္ဒတ္တတွေကတော့ ဘောရိညာနာပစ္စယောတုဘောရိညာနာပစ္စယောတုသစ္စာတိတဲ့ဘောရိညာယီအာချင်းသောတောက်ပံပြရပါလို့ရှင်မယားဒါတော့ဘုဆင်းတို့မိမိတို့စွမ်းနိုင်ရပါဠိပဲလို့ဒီလာတွေပဲစောင့်နေစောင့်နေတော့နတ်တွေပဲပေါင်းများပေါင်းများလောကကျုံများကျုံပရိဒတ်လုံးတွေပဲဆောင်ရွက်ဆောင်ရွက်စေတ္တမယီတန်ရမှာကတခုပဲရှိတယ်ဘာလဲဘောရိညာနာပစ္စယောတုပြောပါလေဘောရိညာနာပစ္စယောတုသစ္စာတိတဲ့ ဩရိညာဤအာချိသောတောက်ပံပြရပါလို့ရှင်ဗျာအလုံးပြောပါလေသစ္စာတိနေဩရိညာဤအာချိသောတောက်ပံပြရပါလို့ရှင်ဗျာအဲ့ဒါဆိုရင်တို့ကစုတောင်းရှိတဲ့တဏ္ဍာသာပေါင်းမလားသာပါပါမသိတဲ့ဝိဇ္ဇာတွေသာပေါင်းမလားသာပါပါခန္ဓာပေါ်ဘာရောက်လို့ကြောင်းကျုပ်တာကြောင်းကျုပ်ကြည့်တဲ့တော့ ဝိစာနဲ့တဏ္ဍာပြောပါလေဝိစာနဲ့တဏ္ဍာကျေးဇူးလက်တာတခြားလာခန္ဓာရတာခန္ဓာရတာပါဗျာတရားလက်တဏ္ဍာတခြားလာဥနာတိလာဥနာတိပါဗျာအဲ့ဒီစက္ကန္ဓာနဲ့တရားလက်တာနေတိုင်းပါနေတိုင်းပါအချင်းချင်းလာချင်းချင်းလားချင်းချင်းပါဒါဒီခန္ဓာဝင်မရခြင်းကိုဆိုရင်တော့နေခန္ဓာစတိဉာဏ်ဖြစ်တဲ့မျက်နှာပိုင်းအာချီသောထောက်မှန်ဖြစ်ခြင်းလေဆိုရင်တော့တို့တော့တန်တရာလေချောင်းကိုသိရမယ် ဝိစာနဲ့တဏှာပါဗျာဝိစာနဲ့တဏှာဝန်းထဲမှာကတခြားလက်မှာတန်တရာလက်မှာတန်တရာလက်ဝန်းကိုသိရမှာဆိုတော့တခြားလက်ဥနာတိထက်တာလားဥနာတိထက်တာတန်တရာရဲ့ချုပ်ရာအကျင့်ဆိုတာကမဂ္ဂသစ္စာတန်တရာရဲ့ချုပ်ရာအကျင့်ကဘာလဲမဂ္ဂသစ္စာခန္ဓာပေါ်ဘာရောက်မလားမဂ္ဂသစ္စာတန်တရာတို့ရဲ့ချုပ်ရာသိရဉာဏ်ကတခြားလက်နေမှာလားနေမှာပါပဲနေမှာလို့ဉာဏ်ခန္ဓာပေါ်ဘာရောက်မလားဘာရောက်အဲ့
ဒီနေ့လည်းနိစ္စဘောင်မလားနိစ္စဘောင်နာချင်းလည်းနိစ္စဘောင်မလားဘာလို့ကတိချင်းလည်းနိစ္စဘောင်မလားနိစ္စဘောင်အခုနာတိချွတ်ရတာတခြားလားတန္တရာချွတ်တာတန္တရာချွတ်မှာတော့တော်နေနာမခန္ဓာပြန်ရပါမလားပြန်ရပါဘုရားသန္တရာစသိညရတယ်တခြားလားနေပါလားနေပါဘုရားနေပါပြီနေတော်တာတစ္စာနေပါဒီပါလေနေပါတစ္စာအဲ့ဒါဆိုရင်တော့တစ္စာတိအောင်ကျူးစားရတဲ့ပုဂ္ဂိုလ်အတွက်ကတော့ ဝိဇ္ဇာတဏှာရဲ့အုတ်ချက်မှုခံရပါမလား။ဒါအလွယ်ချက်မဲ့ဒီစေတ္တတိတန္တရာမဟာတို့ကြောင့်ဒီနေ့တန္တရာရဲ့အဓိပ္ပာယ်ကျေးဇူးပြုထားပါတယ်။နောက်တန္တရာလေခြင်းရဲ့လက်တဲ့တရားခံကိုရှာပြပါတယ်ဝိဇ္ဇာ။ဒါတွေဝိဇ္ဇာတဏှာပေတ္တမှာကသူတော်ကောင်းလို့ဆိုရင်တော့နှလုံးသားထဲမှာအစစ်မှန်တာတော့ဩရိဉာဏတ္တပစ္စယောဟောတိတရားဖြစ်အောင်ကျင့်တဲ့လမ်းစဉ်ဖြစ်တဲ့တစ္စာတိတဲ့ ဩရိဉာဏ်အာကြီးသောထောက်ပံ့ဖြစ်ပါသည်လို့ဒီစိန်လေးရည်တမ်းပြီးတော့အများကျလောကကျောင်းပဝင်းကျင်ရဲ့ပရိဟိတကျူးတွေနဲ့မိမိကိုယ်ကိုကဲတင်တဲ့အလုပ်တွေကိုဆက်လက်ပြုလုပ်ဆောင်ရွက်နိုင်ကြပါစေလို့တိုက်တွန်းရင်းနဲ့ကျန်တဲ့သင်္ကန်းတောင်းလေးမှာသွားကြပါစို့။အာမင်။အာမင်။ပြောနေတယ်နော်။ဓမ္မပိဋကတ်